လို့လဲဒီနေ့နေုံကြည့်ရတာညနာလည်းမကောင်းဘာဖြစ်နေလို့လဲငါဘာမှဖြစ်ပါဘူးဘာလို့ဘာမှမဖြစ်ရမှာလဲဟိုငင်ငောင်းမလဲနဲ့နော်ပြောပါမို့ရဲ့ငါတို့ကငါးတန်းခရီးရခင်လာကြတဲ့ဥစ္စာဟန်နီဟိုတစ်ခါတုန်းကပြောပြဘူးလေလေဟန်နီဟာဟိုဘက်ကြည့်ရှင်ပါတိတ်တကူချစ်နေရတဲ့ကောင်လေးရှိရဲဆိုတော့မမီလားမမီခပြာရေးတဲ့သူဆိုလာပါလားဒီခေပေးရတုန်းကငါတို့ဖွင့်ပြောခဲ့တယ်ညာတူဖွင့်ပြောတယ်မိုးရယ်စိတ်နဲ့ဆောင်ကတော့နေနေပြီဟာနေမှုလို့စိတ်ကစားနေနိုင်သေးရဲ့အားကြောင့်မလို့ဖွင့်ပြောတာဘောကသူနဲ့ငါနဲ့ကဆောင်မွေးပြီးွားလို့ရှင်လဲချက်ပြီးတွေ့ရတော့မှမမဟုတ်တာတယောက်တလန်းစီသွားကြရတော့မှလေငါတူအားကနာချက်တွေဖွင့်ပြလိုက်ချင်တာအဲ့တော့သူကပါတယ်လေ။သူကတငယ်ချင်းလိုပဲခင်တာတဲ့။ပြီးတော့ပြောလိုက်သေးတယ်။တငယ်ချင်းချင်းချင်းဘယ်တော့မှချစ်မိမှာမဟုတ်ဘူးပဲ။ချစ်တဲ့သူနဲ့ဆိုရင်လေ။ငိုရဲခင်ရောက်နေမှာမဟုတ်ဘူးတဲ့။ဘာပြောငါ့ကိုညှိလိုက်တာပဲနေရဲ။မမချွနေပါနဲ့မိုးရဲ့အဲ့ကောင်ကလည်းမိန်မကောင်းလေးနဲ့မတန်လို့ပေါ့ငါတို့တက္ကသိုလ်တိုင်းအများကြီးတွေ့မဲ့ဟာတိတ်တော့နော်မိုးရဲ့တိတ်တိတ်ဒါနဲ့အဲ့ကောင်နာမည်ပါတယ်နာမည်ကလင်းမြတ်ကျော်တဲ့စာတော်ပြီးတော့ပြရရလေကောင်းတယ်ဟုတ်ပါလေဟန်နီလည်းចောင်းပြီးပြီဆိုတော့ဟန်နီဝါသနာပါလေဟန်နီစိတ်ပါလေလောက်ချင်တယ်နော်မလေးကပါလောက်ချင်တယ်ဟိုင်းဘာမင်းအလားတော့စကားဟုတ်တန်းနေရလဲဒီမလေးရဲ့ဟန်နီတယောက်ဆောင်တင်နေတတ်ချင်တယ်ဒီမလေးတကယ်ဝါသနာပါတာပါပြီးတော့အဲ့လမ်းကြောင်းကိုရှောက်မယ်လို့လည်းတခြားစဉ်းစားထားတယ်အာကိုကြီးခွင့်ပြုပြီပါနော်ကောင်းပြီလေကိုကြီးခွင့်ပြုပြီအသာထောင်းမလေးကိုယ့်ရဲ့ဂရီးတစ်ခုပေးနိုင်မလားညီမလေးလျှောက်လမ်းမဲ့လမ်းနဲ့ပတ်သက်ပြီးတော့ညီမလေးရွေးချယ်လိုက်တဲ့အခါဘလို့အခက်အခဲမျိုးပဲကြုံကြုံနောက်ပြန်မလှည့်ပါဘူးတဲ့ဂရီးကိုယ့်ရဲ့ပေးနိုင်လားနေဦးနေဦးနောက်ပြီးတော့ညီမလေးရွေးချယ်လိုက်တဲ့လမ်းပေါ်မှာကိုယ့်ရဲ့ခွင့်ပြုပေးလိုက်တဲ့အခါကိုယ့်ပေးတဲ့ခွင့်ကိုညီမလေးအနေနဲ့ကောင်းကောင်းသုံးချပါမယ်လို့ဂရီးပေးနိုင်လားနောက်ပြီးတော့ညီမလေးရွေးချယ်မှုရောညီမလေးတောင်းဝင်နိုင်လားဟုတ်ကဲ့မလေးကလေးပြေမလေးကိုရေးချယ်လမ်းကြောင်းပေါ်မှာကံညာရိယာပြင်လိမ္မာပါနတ်မှုနဲ့ဆောင်ထိတ်မှုတွေပါတုံးပြောပန်းနယ်လေးရောက်အောင်သွားမယ်လို့ကလေးပြေကိုကြီးနာမည်ပြန်မှာမျိုးညီမလေးမကောင်းသေးတဲ့ကြော်စရာမျိုးလုံးဝမဖြစ်စေအောင်ညီမလေးကလေးပြေပြီးတော့ကိုကြီးကိုရမ်းလဲကျေးဇူးတင်နဲ့ရမ်းလဲချစ်တယ်ဘဝကြီးမလေးပြေးဒီမှာဒီမောင်မနှစ်ယောက်ပဲရှိရညီမလေးသိထန်းတာဆိုကိုကြီးလည်းပြောတယ်ကိုကြီးညီမလေးကသိလိုက်မှမလုပ်တတ်ဘူးဆိုလဲကိုကြီးကောင်းကောင်းတည်ရပေါ့ဒါပေမဲ့လေတည်တောင်းလို့ကိုကြီးကဂရိစာတောင်းတယ်အော်ဒါနဲ့မလေးဘယ်နဲ့စားလုံးပါလဲ။လက်ဖန်ကြရင်ဒေဂျီဆော့မက်ဖင်ပရိုတက်ရှင်ကဖွင့်တယ်လေ။တယုတ်ဆောင်တင်တယ်မှာတက်မလို့။ညီမလေးတင်ငယ်ချင်းမိုးလေလေ။အမရိုက်တာတင်တဲ့တက်တယ်။လက်ဖန်ကြရင်တင်တဲ့စားဖွင့်မှာဆိုတော့တခါတည်းအန်ရင်နဲ့တက်မလို့။ညီမလေးတော့တွေးရင်တော့မှစိတ်လှုပ်ရှားလာပြီ။ Hello? Hey, ငါပါမိုး။ညီမလုံးနေတယ်။ငါဒီမှာရုပ်ရှင်ကြီးကောင်းကောင်းရောက်နေတာပါလို့။ဟုတ်လေငါကိုကြီးဆရာထင်မိကြရပြီလားမင်းနဲ့ဖက်တင်တဲ့တွားတတ်မလို့အာနင်းကိုလေတင်းကောင်းခံပြောဟာပြောသားပဲနင်းကိုကလက်ခံပေးမှာပါဆိုတော့စိုးရင်ဆရာမကြီးချမ်းပန်စိုးရင်နေပြီးတော့ပြီးတော့နင်းကိုကသူကိုယ်တိုင်လဲအောင်မြင်နေရဲ့ဆိုင်ဆရာတောက်ပဲဟာကိုလက်ခံမှာပေါ့ကပြီးတော့လေတင်းနဲ့အရန်ကောင်းတာရေးသီလား
အာခုတက်တာတပတ်ပဲရှိသေးရလေခုလည်းငါတို့နာကတော့လုံးဝတက်ကြွနေပြီရသိလားဟုတ်ပါရတယ်ရတယ်ဘာဖြစ်ငါကတော့ပြောရဲငါတို့အိမ်ကငါတို့ဝါသနာပါတာကိုခံပေးရဲဆိုငါတို့ကံကောင်းတာပေါ့နော်အေးပေါ့ငါတို့ကလည်းကံကောင်းတာနေနေကြည်နေမနေပဲနဲ့စူးစမ်းကြမယ်လေအေးပေါ့စူးစမ်းရမှာပေါ့အေးနေအဲ့ဆိုအဲ့ပဲမလားငါဒီမှာရုပ်ရှင်ကြည့်နေမှာမပြီးသေးဘူးကသင်တန်းကအင်စာပေးလိုက်တာလေအာဒီနေ့အပြီးကြည့်ရမှာပြီးရင်သုံးသက်ချက်ပြန်တင်ပေးရမှာမလို့လေဒီပါဒီပါအဲ့ဒါဒါပဲနော်ညီလေးရောအတင်ကလပ်ကပဲ။အော်ဟုတ်တယ်ခင်ဗျာ။မနေ့ကဖုန်းတော့ဆက်ထားတယ်။အဲ့ဆိုရင်နံပါတ်လေးတစ်ချက်လာမယ်။ကျွန်တော်လင်းမြတ်ကျော်ပါ။what damn la nia